ကယားပြည်နယ်၊ ကရင်ပြည်နယ်နဲ့မော်ပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ဆုံရွာနိုင်ပါတယ်။နေပြည်တော်နဲ့အနီးတဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ဆုံရွာပါမယ်။ရွာရရန်နှုန်း80ဖြစ်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိခန့်မှန်းချက်ကတော့နေရာကွက်ကြားမိုးထစ်ဆုံရွာပါမယ်။ရွာရရန်နှုန်း80ဖြစ်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထ